ချောင်းသာအကန့်ခြေရှိတာ0ရက်ကွက်တွင်အမိုက်ပြဿနာနှင့်ရင်ဆိုင်နေရတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။ဩစတြေးလျချောင်းသာဟောင်းအဖွဲ့ကဦးစီးပြီးတော့အမိုက်ပြဿနာနှင့်ရင်ဆိုင်နေရတဲ့ချောင်းသာအကန့်ခြေ0ရက်ကွက်မှာမေလ28ရက်က Clean Beach Clean Water Campaign 2018ကိုပြုလုပ်ခဲ့ပါတယ်။ဟုတ်ပါတယ်ချောင်းသာကန်းချီရဲ့ဇီရိုရက်ကွက်ဆိုတာကတော့အမှတ်1အမှတ်2နဲ့အမှတ်3ရက်ကွက်တွေကိုသတ်မှတ်ပြီးခေါ်ဆိုတာဖြစ်ပါတယ်အဒီဇီရိုရက်ကွက်ဟာအများပြည်သူအပန်းဖြေတဲ့နေရာကနေ15မိနစ်လောက်လှမ်းတဲ့နေရာမှာရှိနေပါတယ်အန်တီနေရာမှာတော့လက်ရှိမှာအမိုက်ပုံတစ်ဖွဲဖြစ်နေပြီးချောင်းသာကန်းချီမှာထွက်ရှိတဲ့အမိုက်တွေပြင်ရေထဲကမျောပါလာတဲ့အမိုက်တွေနဲ့ပြည်နေတာလည်းဖြစ်ပါတယ်အန်ဒါနဲ့ပတ်သက်ပြီးတော့လည်းချောင်းသာကြေးရွာအုပ်စုအုပ်ချုပ်ရေးမှုဦးသေးစားအောင်ရဲ့ပြောကြားမှုလို့လည်းအခုလိုပဲဖွင့်ပြပေးလိုက်ပါတယ်ဒီမှာလက်ရှိမြင်တွေ့နေရတာတော့ဒီဒေသမှာထွက်တဲ့အမိုက်တွေပါပဲကျွန်တော်ကြေးရွာထွက်တဲ့အမိုက်တွေပါပဲဒီပြန်ကြဈေးတွေတွေအများကြီးလေအများကြီးတဲ့ခါကျတော့သူတို့ကဒီအမိုက်ကိုလွယ်တကူပဲကိုယ့်ပတ်ဝန်းကျင်မှာပဲပြည့်တယ်နောက်လာပြီးတော့စားတော့တဲ့ဧည့်သည်တွေကလည်းအမိုက်ဘုံနဲ့မလုံလောက်တာလည်းပါတာပေါ့ဟိုအစဉ်ပြေသလိုပဲကမ်းခြေမှာပြည့်သွားတဲ့ခါကျတော့အဲ့ဒီနေရာမှာအမိုက်များတယ်နောက်အများဆုံးကတော့ကျွန်တော်တို့အခုလက်ရှိတန်ရှင်းရေးဆောင်ရွက်တဲ့နေရာပေါ့လေဒါပြင်ကိုဒီမြန်မာနိုင်ငံရဲ့ခရီးသွားလာမှုအများဆုံးကမ်းခြေဖြစ်တဲ့ချောင်းသာကမ်းခြေမှာခရီးသွားတွေဟိုတယ်တွေနဲ့ရက်ကွက်တွေကစွန့်ပစ်တဲ့အမိုက်ဟာနေ့စဉ်9တန်ကနေ10တန်အထိထွက်ရှိတယ်လို့သိရပါတယ်။ဒီမိုက်တွေကိုသိမ်းဆည်းဖို့အတွက်ဆိုလို့ရှိရင်တော့အမိုက်ကနှစ်စီးသာရှိပြီးတော့ဝန်ထမ်းအင်အားကလည်းနေပါတာကြောင့်ဒါရက်ကွက်ထဲကအမိုက်တွေနဲ့ကမ်းခြေမှာစွန့်ပစ်ထားတဲ့အမိုက်တွေသိမ်းဆည်းဖို့အတွက်ဒါအခက်အခဲတွေဒါဖြစ်ပေါ်နေတာလည်းဖြစ်ပါတယ်ဒါကြောင့်မလို့ဒီဩစတြေးလျချောင်းဖွဲကနေပြီးတော့ဒီစီကံမဲ့အမိုက်စွန့်ပစ်ခြင်းနဲ့နောက်ဆက်တွဲဆိုးကျိုးတွေကိုအသိပညာပေးတာတွေဒေသခံတွေရဲ့အပြုအမူတွေပြောင်းလဲဖို့အတွက်အခုလိုအမိုက်ကောက်တဲ့လှုပ်ရှားမှုမျိုးပြုလုပ်တာဖြစ်တယ်လို့လည်းပြောပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒီဩစတြေးလျချောင်းသားအဖွဲ့မှ founder ဖြစ်သူရဲ့ပြောစကားကိုအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်ချောင်းသာဆိုရဲ beach ကတာအမတို့ရဲ့အထင်ကြီးရနေရအဲ့တော့နောက်ပြီးတော့ဒီနေရာကလည်းတော်တော်လေးဟိုဘယ်လိုပြောမလဲအမိုက်ကတော်တော်များနေပါပြီများနေတဲ့အတွက်ကြောင့်အမတို့စပြီးတော့မှ2019ခရီးကစလိုက်တာပေါ့နော်ဆက်ခတ်ကြအခု2018မှာလည်းအမတို့နောက်တစ်ခေါက်ပြန်လာလုပ်တဲ့ပွဲပါပဲဟုတ်အစွေရချောင်းသားဟောင်းအဖွဲ့အနေနဲ့ခုလိုအမိုက်ကောက်လှုပ်ရှားမှုအပြင်ပေါ်တော့အကန်းကျင်တဲ့မြို့ဝင်နေရာတွေမှာအသိပညာပေးဆိုင်ဖို့လေးခုကိုစိုက်ထုတ်ထားပြီးတော့အမိုက်ဘုံတွေကိုပါထားရှိတာလည်းဖြစ်ပါတယ်။အချို့နေရာတွေမှာဆိုလို့ရှိရင်အမိုက်တွေမြေကြီးတဲ့နေဝင်နေတဲ့အတွက်မြေတူးဆက်တွေမြေသေးရင်တွေနဲ့ရှင်လင်းခဲ့ရပါတယ်။အန်ဒါပြင်ကန်းကျင်မှာအမိုက်ကောက်ယုံတင်မဟုတ်ပဲနဲ့ရေအောက်အမိုက်ကယ်ဆယ်မှုတွေလည်းမှုတွေကိုလည်းပေါ့နော်ဝေလူကျော်ဖောင်ဒေးရှင်းမှလည်းပူးပေါင်းဆောင်ရွက်ခဲ့တာလည်းဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းကိုဝေလူကျော်ရဲ့ပြောကြားမှုတွေလည်းအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်။မိုက်ကုန်းနဲ့ဟိုမထည့်ပဲနဲ့လွယ်တယ်လို့ပြည်နေတဲ့လူတွေလည်းရှိကောင်းရှိသေးလို့ဒီပြဿနာတွေရှိနေတာပေါ့နော်။အဲ့တော့ဘာပဲဖြစ်ဖြစ်ဟိုအမိုက်ကိုစနစ်တကျလေးပြစ်ဖို့ပေါ့နော်။အဲ့တော့ကိုနေရာလွတ်ရင်ပြီးရောဆိုတာပေါ့နော်။အဲ့တော့ဟိုတယ်တွေကလည်းမလုပ်ပါနဲ့။အဲ့ဒါအခြားသောကုန်းတွင်းနေတဲ့လူတွေကလည်းရေထဲလာပြစ်ထားတဲ့လူမလုပ်ပါနဲ့အဲရေထဲမှာနေတဲ့လူအတော်လည်းရေထဲကိုပြင်ချပါနဲ့ပေါ့နော်ဒီအမိုက်တွေကြောင့်ကျွန်တော်တို့ရဲ့ချောင်းသာရဲ့အလှပတွေပျက်စီးသလိုချောင်းသာမှာရှိတဲ့တယံဇာတရည်လည်းအများကြီးပျက်စီးသွားနိုင်ပါတယ်ပေါ့နော်ချောင်းသာကန်းကြီးအမိုက်ကောက်လှုပ်ရှားမှုမှာဟိုတယ်လုပ်ငန်းရှင်တွေစီကံထိန်သိမ်းရေးနဲ့တာယာလပရေးကော်မတီစီပင်မိသက်နဲ့ချောင်းသာကန်းကြီးမှာရမီရဖာတွေပြည်သူတွေဒါပူးပေါင်းပြီးတော့အမိုက်ကောက်ခဲ့ကြတာလည်းဖြစ်ပါတယ်